စားလို့ကြားလိုက်တာနဲ့လူတိုင်းရဲ့ခေါင်းထဲကိုအရင်ဆုံးရောက်လာတဲ့အတွေ့ကအနည်းနဲ့အမြတ်သေးရတော့မှလားဆိုတာပါ။ကင်ဆာဆိုရင်သေရတော့မှပါလားဆိုတဲ့အတွေ့လေးကိုဖယ်ရှားပေးနိုင်တော့မယ်လို့ယူဆရတဲ့စီးပညာနယ်ပယ်ရဲ့အောင်မြင်မှုတစ်ရက်ထွက်ပေါ်လာခဲ့ပါပြီ။ကင်ဆာကိုအမြင့်ပြတ်ကုသနိုင်တော့မလားဆိုတာကိုဆက်လက်တင်ဆက်ပေးသွားပါမယ်။ကျမရင်းနဲ့ပတ်သက်တဲ့စောင်းမတွေကိုကြိုက်နေတတ်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းနောက်ပုံစံလေးကိုနှိပ်ခဲ့ပေးပါအောင်နော်။လက်ရှိစမ်းသပ်လေ့လာနေတဲ့ကင်ဆာဆေးဝါးတရက်ကကင်ဆာယောဂါကိုကုသပေးနိုင်ခဲ့တယ်လို့တွေ့ရှိခဲ့ရပါတယ်။ဒီလေ့လာမှုမှာဥမာကြီးကင်ဆာခံစားနေရတဲ့လူနာ12ဦးပါဝင်ခဲ့ပါတယ်။လေ့လာမှုကို6လကြာလုပ်ဆောင်ခဲ့တာဖြစ်ပြီးတော့လေ့လာမှုအတွင်းမှာဒိုစတာလီမဲလို့ခေါ်တဲ့ဆေးဝါးနဲ့ကုသပေးခဲ့တာဖြစ်ပါတယ်။ဒီအောင်မြင်မှုကကင်ဆာကုထုံကျိုးပန်းမှုတွေထဲမှာပထမဆုံးကျအောင်မြင်မှုလည်းဖြစ်ပါတယ်လို့နယူးယောက်မှာရှိတဲ့ Memorial Sloan Kettering Cancer Center MSKCC ကကင်ဆာကုထုံပညာရှင်ဒေါက်တာလူးဝစ်ဒီယက်ကပြောကြားခဲ့ပါတယ်။ဒီကုထုံခံယူမှုအတွင်းလူနာတစ်ယောက်မှမတိတိတတ်တာထိခိုက်တာမျိုးမရှိခဲ့ပါဘူး။ဆေးကြောင်ကျန်းမာရေးထိခိုက်တာမျိုးလည်းမရှိခဲ့ပါဘူး။ဒါပေမဲ့ထပ်ပြီးစမ်းသပ်မှုတွေလှုပ်ဆောင်ကြည့်ဖို့တော့လိုအောင်မှာပါလို့သူကဆိုပါတယ်။ဒီကုထုံးမှာအထက်ကအသုံးပြုခဲ့တာကဒိုစတာလီမဲလို့ခေါ်တဲ့ကိုကံအားကုထုံးဆံရဆေးဝါးတစ်မျိုးကိုအသုံးပြုခဲ့ပြီးတော့ကုသခဲ့တာပါ။ဒီဆေးကိုဦးမကြီးကင်ဆာခံစားနေရသူတွေကို6လကြာတောက်သုံးစီခဲ့ပြီးတော့ဒီလိုဆေးတောက်နေရင်ကင်ဆာကျိတ်တွေကတိတိတတ်တာပျောက်ကင်းလာခဲ့တာဖြစ်ပါတယ်။ဒိုစတာလီမက်ဓာတ်ကွက်ကမှထုတ်လုပ်ထားတဲ့မော်လီကျူးတွေပါဝင်နေပြီးလူခန္ဓာကိုယ်ရဲ့အန်တီဘော်ဒီတွေနေရာမှာအစာထိုးပြီးအန်တီဘော်ဒီတွေရဲ့လုပ်ငန်းဆောင်တာတွေကိုလုံဆောင်ပေးပါတယ်။ဒိုစတာလီမက်ကတိမ်ငေါကင်ဆာကုသမှုမှာအသုံးပြုနေတဲ့ကိုကံအားကုထုံးဆိုင်ရာဆေးဝါးတစ်မျိုးပါ။ဥမာကြီးကင်ဆာရှိသူတွေမှာပထမဆုံးချိန်အသုံးပြုခဲ့တာလည်းဖြစ်ပါတယ်။ဒီဆေးတွေကကိုကံအားစနစ်ကကင်ဆာဆဲလ်တွေကိုရှာတွေ့အောင်လုံဆောင်ပေးပြီးတော့ကိုကံအားကကင်ဆာဆဲလ်တွေကိုဖျက်ဆီးပစ်နိုင်စေဖို့ကူညီပေးပါတယ်။ဒီလိုနည်းနဲ့ကင်ဆာကျိတ်တွေကင်ဆာဆဲလ်တွေကိုဖယ်ရှားပေးတာပါ။6လကြာကုသမှုခံယူပြီးတဲ့နောက်မှန်ပြောင်းကြည့်ခြင်း PET ဒါမှမဟုတ် MRI scan ဖတ်တာလိုမျိုးစစ်ဆေးမှုတွေလုပ်ဆောင်ကြည့်တဲ့အခါမှာတော့ကင်ဆာကျိတ်တွေကင်ဆာဆဲလ်တွေလုံးဝမရှိတော့တာကိုတွေ့ရှိခဲ့ရတာပါ။ဒီဆေးကကင်ဆာကျိတ်တွေကိုဓာတ်ရိုက်တိုက်ခိုက်တာမျိုးမဟုတ်ပဲလူရကိုကံစွမ်းအားကကင်ဆာဆဲလ်တွေကိုတိုက်ဖြတ်နိုင်စေဖို့ကူညီပေးတာပါဒီကုသမှုကနောက်ထပ်စမ်းသပ်မှုတွေလုပ်ဆောင်ဖို့လိုနေသေးတယ်ဆိုပေမဲ့လုံးလုံးစေရလက်ကတော့အားရစရာကောင်းပါတယ်ဒီကုသမှုခံယူပြီးသူတွေမှာကင်ဆာကုထုံးတွေကိုဆက်လက်ခံယူဖို့မလိုတော့လောက်တဲ့အထိကင်ဆာလက္ခဏာတွေပြောင်းလဲသွားတာကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်ဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်ကြီးစုသူအပေါင်းကတ်ယောဂအပေါင်းမှာကင်ဝေးကြပါစေကျေးဇူးတင်ပါတယ်ရှင်